စာအိမ်တွင်အခန်းလေးခုပါရှိသောတိရစ္ဆာန်ကိုရွေးချယ်ပါအဖြေမှန်ကတော့မောင်လေးဖြစ်ပါတယ်ဒီနေ့ကိုကားတစ်စီးစာလောက်စားတဲ့တိရစ္ဆာန်ကိုရွေးချယ်ပါအဖြေမှန်ကတော့အပြာရောင်ဝေလငါးဖြစ်ပါတယ်အနံ့ခံအာယုံကောင်းဆုံးသောတိရစ္ဆာန်ကိုရွေးချယ်ပါအဖြေမှန်ကတော့ခွေးဖြစ်ပါတယ်ဝီကောင်းတွင်နှလုံးရှိသောတိရစ္ဆာန်ကိုရွေးချယ်ပါအဖြေမှန်ကတော့ပူစွန်ဖြစ်ပါတယ်ညံကောင်းဆုံးတိရစ္ဆာန်ကိုရွေးချယ်ပါအဖြေမှန်ကတော့ချင်ပန်စီဖြစ်ပါတယ်